င်းကြီးတော့လည်းဟိုပြတ်တယ်တော့မဟုတ်ဘူးကျွန်တော်ပွဲတွေပါတော့ဆိုဖြစ်ပါတယ်ဟုတ်ဒါမှမဟုတ်အဓိကတချင်းမထွက်နိုင်သေးရအကြောင်းလို့ဆက်ပြတ်တယ်လို့ထင်တာဖြစ်ပါလိမ့်မယ်ကျွန်တော်တချင်းဆိုကျွန်တော်တချင်းဒီနေ့တော့မင်းစိတ်တိုင်းကနဲ့အဆင်ပြေပါစေဆက်ချင်းတော့ဆိုကြောက်တော့ချားတူလဲလို့ပဲလေဆိုတော့အခုကတော့အလူပွဲလေးမလို့ဆိုဖြစ်တာပါဟုတ်တချင်းတွေကရှိပါတယ်ဟုတ်ဟိုဟာလေချောတော့ဘူးကြံနေရဟုတ်ထွက်ထွက်ရှင်ပါလေဟုတ်ချင်းအစ်စ်တွေအများကြီးလောက်ထားပါတယ်လို့ဒီချာလေးလောက်ထားပါတယ်လို့ဟုတ်ဟိုထွက်လာရင်တော့အပြည့်ပါအောင်ဟုတ်ချင်းပုံစံတော့ကျွန်တော်ကမြူးလေးဆိုတင်ပါဘာလို့ကျွန်တော်ကချင်းအေးတွေပဲများနေလို့ဟုတ်ဟိုနောက်ပိုင်းတော့အဲ့လိုအတွက်လေရောကျွန်တော်ရအေးပုံစံလေးရောလုတ်ဖြစ်ပါမှာလုတ်တာရှိရဟုတ်မထွက်ဖြစ်သေးလို့ပါဟုတ်ချက်သားလေးညောင်ရှိရအခုဒီတော့မသိဘူးကြတာတော့တင်နေရပဲအိမ်မှာကျွန်တော်တင်မေးနေဟုတ်အဲ့လိုတော့မရှိပါဘူးသူတို့ဟိုဝါဒနာပိုင်တော့ကုညီရရမှာတော့အခုတော့ဟိုငယ်လေးငယ်သေးတော့သူတို့စာဒီကတင်စီချင်သေးရဲ့အဲ့လိုတော့မဟုတ်ပါဘူးကျွန်တော်တန်လည်းနည်းနည်းအေးရနေပဲလိုက်တော့အဲ့လိုဟိုအေးရပဲပေါက်တဲ့သဘောဖြစ်မှာပေါ့မစင်းနေရအစင်းစင်းရှိပါတယ်ကျင်းရကြတော့လောက်တာကြတော့အကြိုက်လို့ရတယ်လေ။အနောက်ဟိုတီးရရေးရခုရေးပြီးရင်တီးပြီးရင်တခါနောက်ဆုံးမေစင်ကြီးဆိုတော့အစ်စ်နေအများကြီးဆိုတော့လေဟုတ်။ဒီဟိုဟာကျန်ဒီဟာကျန်လေးကျန်နေလို့ပါ။ဟုတ်စကားသိပ်မပြောပြောတတ်လို့စင်မမဆိုပူဆိုးရဲ့ဟုတ်။စင်တော့ကြောက်ပါဘူး။ကျစင်ကြောက်ပဲတက်ဆိုလို့ရမှာ။စင်ကြောက်ဘူးဒါပေမဲ့အဲ့လိုစကားမပြောတတ်တာ။စင်ပဲဆိုပါများ။အာမင်းတို့တောင်းရင်းသားတွေကစကားလည်းမပြောဘူးတဲ့။မင်းပြောကြ။ပြောပါတယ်လို့တော့အဓိကကတော့တချင်းအစ်စ်တွေတရားလောက်ထားပါတယ်လို့ထွက်လိုက်အားပေးပါလို့ပြောချင်တယ်